ဆယ်လျောပရိသတ်ကြီးအားလုံးပဲမင်္ဂလာပါယခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တရုတ်နိုင်ငံရဲ့ဇီဝစေဝါထုတ်လုပ်ရေးစရုံတစ်ခုမှာဘက်တီးရီးယားပိုးပြန့်နှံ့ပြီးတော့လူပေါင်းထောင်ချီကူးစက်ခံခဲ့ရတဲ့အကြောင်းပဲဖြစ်ပါတယ်တရုတ်နိုင်ငံမှာပြီးခဲ့သောနှစ်ကတရိတ်ဆန်စေဝါများထုတ်လုပ်ခဲ့တယ်တရုတ်နိုင်ငံပိုင်ဇီဝစေဝါထုတ်လုပ်ရေးစက်ရုံမှတဆင်ဘက်တီးရီးယားပိုးပြန့်နှံ့မှုကြောင့်နိုင်ငံအနောက်မြောက်ပိုင်းမှာလူပေါင်းထောင်ချီရောဂါကူးစက်ခံရကြောင်းကိုစစ်ဆေးတွေ့ရှိခဲ့ပါတယ်ထိုစက်ရုံမှထုတ်လွှတ်တဲ့အိမ်သောအငွေတွေမှာဘက်တီးရီးယားပါဝင်သောအဆိပ်ရှိတဲ့ဓာတ်ငွေတွေဟာလေထုအတွင်ပြန့်နှံ့သွားပြီးတော့လန်ကျိုးတရိတ်ဆန်ဆေးကူသုတေသနဌာနဝင်အတွင်ပြန့်နှံ့ရောက်ရှိကလွန်ခဲ့သောနှစ်ဒီဇင်ဘာလမှာလူဦးရေ200နီးပါးဟာရောဂါပိုးကူးစက်ခံခဲ့ရပါတယ်။လန်ကျိုးတက္ကသိုလ်မှဆရာများကျောင်းသား20ကျော်နဲ့သုတေသနဝင်အတွင်ရှိလူများမှရောဂါကူးစက်ခံခဲ့ရကြောင်းစစ်ဆေးတွေ့ရှိခဲ့တယ်လို့စင်ဝါသတင်းအေဂျင်စီတွင်ဖော်ပြထားပါတယ်။တရိတ်ဆန်များသို့မဟုတ်တရိတ်ဆန်ထုတ်ကုန်များကနေတဆင်လူတို့ကူးစက်တဲ့ဘရူဆဲလိုစစ်ရောဂါဟာလူပေါင်း3245ဦးမှာကူးစက်နေကြောင်းစစ်ဆေးတွေ့ရှိခဲ့တယ်လို့လန်ချိုးမြို့ကျန်းမာရေးအရာရှိများကပြောကြားခဲ့ပါတယ်အာနာပိုင်များကတော့ဒေသခံ2200နီးပါးကိုစစ်ဆေးခဲ့ပြီးနောက်မှာလူပေါင်း1400တဦးမှာအကျိုးရောဂါပြမှုအဖြစ်စစ်ဆေးတွေ့ရှိခဲ့ပေမယ့်လူတဦးမှတဦးကိုကူးစက်တဲ့တက်တဲ့အထောက်အထားကိုတော့မတွေ့ရှိရဘူးလို့ကျန်းမာရေးအာဏာပိုင်များကပြောကြားခဲ့ပါတယ်ထိုယောဂါကြောင့်တည်ဆောင်းတဲ့သူတော့မရှိသေးပါလန်ကျိုးဇီဝစေဝါထုတ်လုပ်ရေးစရုံမှာတရိတ်ဆန်များအတွေ့ဘရူဆဲလာကာကွယ်ဆေးထုတ်လုပ်နေခြင်းဖြစ်ပြီးတော့လွန်ခဲ့သောနှစ်ဇူလိုင်လမှအောက်တိုဘာလအတွင်းမှာတက်တန်းခုန်နေတဲ့ပိုးသတ်ဆေးတွေကိုအသုံးပြုခဲ့ရမှာဘက်တီးရီးယားပိုးတွေပြန့်နှံ့ခဲ့ကြောင်းကိုအာဏာပိုင်များကတွေ့ရှိခဲ့ကြပါတယ်။သိုးများ၊ကြွဲများ၊နွားနှင့်ဝဲများမှာပိုးပြန့်နှံ့မှုအများဆုံးဖြစ်စေတဲ့တရိတ်ဆန်များဖြစ်တယ်လို့လန်ကျိုးကျန်းမာရေးကော်မရှင်ကစက်တင်ဘာလ18ရက်နေ့မှာပြောကြားခဲ့ပါတယ်။ယခုနှစ်အစောပိုင်းမှာတော့၎င်းစက်ရုံဟာတောင်းမန်စကားပြောကြားခဲ့ပြီးတော့လန်ကျိုးအာဏာပိုင်များကတော့၎င်းရဲ့စေဝါထုတ်လုပ်တဲ့ license ကိုရုပ်သိမ်းခဲ့ပါတယ်။အောက်တိုဘာလမှာတော့ယောဂကူးစက်ခံရသူများကိုကြော်ကြေးများစတင်ထုတ်ပေးသွားမယ်လို့ပြည်ရင်းအာဏာပိုင်တွေကပြောကြားပါတယ်။လန်ကျိုးကျန်းမာရေးကော်မရှင်ကပုဂ္ဂလိကစေယုံ၁၁ရုံမှာကူးစက်ခံရတဲ့လူနာများကိုအခမဲ့ကူးသပေးမှုများပုံမှန်စစ်ဆေးမှုများလုပ်ဆောင်ပေးရန်စီစဉ်ထားတယ်လို့လန်ကျိုးကျန်းမာရေးကော်မရှင်ကထုတ်ပြန်ခဲ့ပါတယ်။မြေရဲပင်လယ်အဖျားသို့မဟုတ်မော်တာအဖျားလိုလူတီများတဲ့ဘရူဆဲလိုစစ်ရောဂါကူးစက်ခံရသူများဟာဖျားနာခြင်းအဆင့်အမြင့်နာခြင်းကြိုက်ခဲခြင်းနဲ့ခေါင်းကိုက်ခြင်းအဆရှိတဲ့ဝေဒနာများကိုခံစားရတယ်လို့လန်ကျိုးမြို့ကျန်းမာရေးအရာရှိတွေကပြောကြားခဲ့ပါတယ်ဘရူဆဲလိုစစ်ရောဂါဟာလူတဦးမှတဦးသို့ကူးစက်နိုင်ခြင်းအလွန်နည်းပါးတော့လေပြန်လည်ဖျားနာခြင်းအဆင့်ရောင်ရမ်းခြင်းနဲ့နာတာရှည်ပင်ပန်းနှဲ့ခြင်းအပါအဝင်အချို့သောယောဂလက္ခဏာများဟာပြန်လည်ဖြစ်ပေါ်ခြင်းသို့မဟုတ်ပျောက်ကင်းခြင်းမရှိတော့တဲ့အနေအထားများကိုကြုံတွေ့ရလေရှိပါတယ်။တရုတ်နိုင်ငံမှာဘရူဆဲလိုစစ်ယောဂပိုးကိုလူသိများခြင်းမရှိသေးတဲ့အတူ၎င်းယောဂအတွက်စေဝါများပေါ်ပေါက်ခဲ့ပြီးတော့ယောဂကာကွယ်ထိန်းချုပ်မှုများကိုကောင်းမွန်စွာလှုပ်ဆောင်နိုင်ခဲ့တဲ့အတွက်1989နှစ်နောက်ပိုင်းမှာတော့ယောဂကူးစက်မှုအရေးအတွက်မှကျဆင်းသွားခဲ့ပါတယ်ဗြိတိန်နိုင်ငံမှာထိုယောဂပိုးဖြစ်ပွားမှုမရှိသလောက်နည်းပါးတယ်လို့အမျိုးသားကျန်းမာရေးသုတေသနဌာနကထုတ်ပြန်ထားခဲ့တော့လဲလွန်ခဲ့သောဆယ်စုနှစ်အနည်းငယ်အတွင်းမှာကမ္ဘာတဝန်းတွင်ယောဂကူးစက်မှုများဖြစ်ပွားခဲ့ပါတယ်2008ခုနှစ်ဘော့စနီးယားနိုင်ငံမှာလူဦးရေ100ခန့်ဘရူဆဲလိုစစ်ယောဂကူးစက်မှုဖြစ်ပွားခဲ့ပြီးတော့ယောဂကူးစက်တဲ့တရိတ်ဆန်များတိုးနှင့်ကြွဲများကိုတုတ်တင်ရှင်းလင်းခဲ့ပါတယ်။ယခုဖော်ပြပေးခဲ့တဲ့အကြောင်းအရာကတော့တရုတ်နိုင်ငံမှာဖြစ်ပွားနေတဲ့ဘရူဆဲလိုစစ်ယောဂအကြောင်းပဲဖြစ်ပါတယ်။ဆယ်လျောပရိသတ်ကြီးလည်းယောဂများကူးစက်ခြင်းမှကင်းဝေးပြီးကျန်းမာပျော်ရွှင်သောဘဝကိုပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။